လူချင်းတဲ့ပုံစံကတော့လုံးဝအဲ့လိုမျိုး muscle အဲ့လိုထုံးနေတဲ့အရန်ယိုဟို McDonald's တို့လိုအဲ့လိုပုံစံမျိုးပေါ့ဒါပေမဲ့လည်းဟိုတချို့လူတွေအဲ့လိုမျိုးတိတ်မကြိုက်ကြဘူးလေကိုကအဲ့လိုပုံစံမျိုးကြိုက်တယ်တင်နာတွေ့ရဆော့လို့ပဲဘီးလျှောက်လို့တင်တာလေဘီးလျှောက်လို့ရိုက်ဖြစ်လို့တင်တာconfidence เนี่ยပြောရမှာဆိုလို့ရှင်ကိုယ့်ကိုသူကလည်းဒီလိုမျိုး body ကိုစော့တယ်စော့ရတဲ့ကြောင့်မို့လဲဟို confidence ရှိတဲ့လောက်တော့ရှိပါတယ်ဒါပေမဲ့လည်းဟိုနိုင်ငံခြားအမင်းသမီးတွေလို့အရန်ကိုမိမိုက်နေဖို့အများကြီးစော့ရမှာပါအခုမစော့ဖြစ်တာတော်တော်ကြာပြီဘာလို့ဆိုအလောက်ကအရန်များတော့လေခီးတွေပဲထွက်ဖြစ်နေတာများတယ်ဒါပေမဲ့လည်းဟိုတက်နိုင်တက်နိုင်လို့အဲ့လိုမျိုးအိမ်မှာ hand free လောက်ပဲစော့ဖြစ်အော်ကျေးဇူးအများကြီးတင်ပါတယ်လို့အချိန်ယူပြီးတော့ဝင်ကြည့်ပေးတဲ့တော့